Welcome from Sharing. Let's grow together by sharing and learning. Subscribe Sharing. Thanks for your support. တကယ်လို့အခုကြည့်နေတဲ့သူကဒီ PowerPoint ကိုနေ့စဉ်တောက်လျှောက်အသုံးပြုနေရတယ်မတူညီတဲ့ slide တွေများစွာလည်းဖန်တီးနေရတယ်ဒါမှမဟုတ်ဒီကျွန်တော်ရဲ့ရှေ့ဗီဒီယိုတွေအကုန်လုံးတစ်ဆင့်ချင်းစီကြည့်ခဲ့ပြီးသွားပြီPowerPoint ကိုဒီထက်ပိုပြီးတော့ advanced level ထိသိချင်တဲ့သူတယောက်ဆိုလို့ရှိရင်ဒီဗီဒီယိုကအခုကြည့်နေတဲ့လူတော့ပဲဖြစ်ပါတယ်အဲ့တော့အခုကျွန်တော်ရှင်းပြမယ့်အကြောင်းအရာလေးကတော့ဒီ keyboard shortcut တွေအကြောင်းကို PowerPoint မှာရှင်းပြမှာပဲဖြစ်ပါတယ်အဲ့တော့ဒီထက်ကရှိတဲ့ keyboard shortcut တွေပေါ့နော်အဲ့ shortcut တွေကတော့အများကြီးပဲကျွန်တော်အပိုင်းလေးတွေ part လေးတွေပြန်ပြီးတော့ခွဲထားတယ်ဒီထက်ကမှကျွန်တော်တို့အကုန်လုံးတော့မှတ်မိဖို့မလိုဘူးပေါ့နော်လိုအပ်တဲ့အပိုင်းလေးတွေကိုပဲရွေးပြီးတော့နားလည်အောင်လုပ်သွားပါတော့ကျွန်တော်ကတော့ဒီထက်ကရှင်းပြတာဖြစ်တဲ့အတွက်ဒီအသုံးပြုလို့ရတဲ့ comment တော်တော်များများကိုရှင်းပြသွားမယ်ပေါ့နော်အဲ့တော့ဒီဟာမျိုးလေးကိုကျွန်တော် PDF လုပ်ထားတယ်ဒီ PDF လေးကိုလည်းကျွန်တော်ဒီ exercise file လေးမှာထည့်ပေးထားမယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့သင်ပြမယ့်အကြောင်းအရာကဒီ PowerPoint ကိုဒီ command တွေကိုသုံးပြီးတော့ပြောင်းမှာဖြစ်တဲ့အတွက်ကျွန်တော်အရင်ဆုံး PowerPoint ကိုတော့ command နဲ့ဖွင့်လိုက်မယ်အဲ့တော့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီ menu ကိုသွားပြီးတော့ PowerPoint နဲ့ဖွင့်တာရှိတယ်အခုကျွန်တော် window R ဆိုပြီးတော့နှိပ်လိုက်မယ်ကျွန်တော်ရဲ့ run box လေးကြာလာအဲ့တော့ဒီထက်မှာကျွန်တော် ready to ရိုက်တိတ်ထားတာလေးရှိတယ် power pnt လို့ရိုက်လိုက်ပြီးတော့ရင် okay လို့နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ PowerPoint လေးပွင့်လာအဲ့တော့ဆွမ်းတော့ကျွန်တော်သင်ဖို့ပြင်ထားတဲ့သင်ခန်းစာလေးတွေရှိတယ်ဒီသင်ခန်းစာလေးတွေကိုကျွန်တော်ဖွင့်လိုက်မယ် okay open နောက်ထပ် okay ရတယ်အဲ့တော့ကျွန်တော်အခုရှင်းပြမယ့်အကြောင်းအရာကဒီထဲမှာအကုန်လုံးပါနေတယ်ပေါ့နော်ပါနေတယ်เนาะ F5 လေးကိုနှိပ်ပြီးတော့ play လိုက်မယ်အဲ့တော့ဒီဟာကြီးဆိုလို့ရှိရင်အရင် complicate ဖြစ်တယ်ပေါ့နော်ရှုပ်ထွေးနေတယ်ဘာမှလည်းမသိဘူးအဲ့တော့ကျွန်တော်နောက် slide တစ်ခုပြမယ်အဓိကကတော့ကျွန်တော်ဒီခေါင်းစဉ်လေးနဲ့ကျွန်တော်ဆက်ပြီးတော့ပြောပြသွားမှာပေါ့နော်အဲ့တော့ပထမဆုံးကျွန်တော်တို့သင်ရမယ်ဒီ part 1နဲ့မှာဆိုလို့ရှိရင် PowerPoint shortcut ဆိုပြီးတော့ရှိတယ် PowerPoint shortcut ထဲမှာကျွန်တော်တို့ဒီ frequently used shortcut ဆိုပြီးတော့အသုံးများတဲ့ shortcut တွေအကြောင်းလည်းရှင်းပြမယ်ပြီးတော့လို့ရှိရင် ribbon အောက်မှာအသုံးပြုတဲ့ shortcut တွေအကြောင်းလည်းရှင်းပြမယ်ဒီ move between pane ဆိုတာဒီသူ့ရဲ့ panel လေးတစ်ခုချင်းတစ်ခုကြားမှာသွားတဲ့အခါမှာဘယ်လိုမျိုး shortcut တွေနဲ့သွားရမလဲဆိုတာရှင်းပြမယ်ဒီ work in the outline view ဆိုပြီးတော့လည်းအပိုင်းလေးခွဲထားတယ်ပေါ့နော်အဲ့တော့ဒီ ribbon ထဲမှာဆိုလို့ရှိရင်ကျွန်တော်တို့နှစ်ပိုင်းခွဲထားတယ်ဒီ ribbon အောက်မှာဒီ asset key ribbon နဲ့ပြီးတော့လို့ရှိရင် work in the ribbon tag ဆိုပြီးတော့ခွဲထားတယ်ပေါ့နော်အဲ့တော့ဒါကဒီအပိုင်းတစ်သင်ခန်းစာထဲမှာပါသွားမယ်ပြီးတော့လည်းကျွန်တော်တို့ဒီအပိုင်းနှစ်သင်ခန်းစာမှာလည်းသူ့ရဲ့ grouping လေးနဲ့စုထားတယ်ပြီးတော့ရင်အပိုင်းသုံးသင်ခန်းစာမှာလည်းကျွန်တော်တို့ဒီရှင်းပြမယ့်ဟာလေးရှိတယ်ပေါ့နော်အဲ့တော့ဒီမှာဒီ shortcut တွေကိုကျွန်တော်ကပြောတဲ့ခါကျရင် control plus F တို့ control plus down တို့အဲ့လိုမျိုးတွေပြောတယ်အဲ့ဒါကြောင့် plus ဆိုလို့ရှိရင်တခါတည်းတွဲပြီးတော့နှိပ်သွားရမှာအခုဒီမှာလိုဟာမျိုး alt h slp ဆိုလို့ရှိရင် alt နဲ့ h ကိုတွဲနှိပ်ပြီးတော့ရင် slp ဆိုပြီးတော့တစ်လုံးချင်းနှိပ်ရမှာပေါ့နော် okay ဒါဆိုလို့ရင်ဒီလိုမျိုးဒီ shortcut ကိုနှိပ်တယ်အဲ့တော့အခုကျွန်တော်တို့သွားမှာကပထမဆုံးသင်ခန်းစာထဲမှာပါတယ်ဒီ frequently used shortcut ကိုအရင်ဆုံးသွားလိုက်မယ်ပေါ့နော် frequently used shortcut ဆိုတာဘာလဲဆိုတော့ဒီအသုံးများတဲ့ဟာပေါ့နော်ကျွန်တော်တို့မကြာခဏသုံးတဲ့ဟာလို့ပြောလို့ရတယ်ဒီ shortcut တွေအများကြီးတည်းမှာဒီ shortcut တွေကတော့ပို့ပြီးတော့သုံးဖြစ်တယ်ဆိုတဲ့ဟာမျိုးကိုပြောချင်တာ frequently used shortcut တွေကိုကျွန်တော်တို့နည်းနည်းလေ့လာကြည့်ရအောင်အခုဒီအောက်မှာ table ထဲမှာရှိတဲ့ဟာတွေကတော့ဒီ frequently used shortcut တွေပဲဖြစ်ပါတယ်အဲ့ဒါကိုနည်းနည်းလေးကျွန်တော် zoom ချဲ့ပြီးပြပေးမယ်ပေါ့နော် okay frequently used shortcut ရဲ့ပထမဆုံးတစ်ခုကဒီ control N ပေါ့နော် control N ဆိုတာ new presentation တစ်ခုလုပ်လိုက်တာဒါကတော့လွယ်ပါတယ် control ရဲ့ N ကိုနှိပ်လိုက် presentation အသစ်တစ်ခုပေါ်လာနိုင်မယ်အဲ့တော့နောက်တစ်ခုက control M လို့ခေါ်တယ် control M လို့နှိပ်လိုက်တာ ਨੇ ဒီ layout အသစ်တစ်ခုကိုထပ်သွားတယ်နော် okay အဲ့တော့ကျွန်တော်တို့ဒီ control M ဆိုတော့ slide ခေါ်ရမယ် control M ဆိုတော့ new slide တစ်ခုထည့်ရအောင်အဲ့တော့ဒီ bold ကတော့ကျွန်တော်မပြောတော့ဘူး touch ကိုကျွန်တော်တို့ bold လုပ်ချင်တယ်ဆိုရင် control B ကိုနှိပ်ပြီးတော့ bold လုပ်တာဒါလို့ဒီမှာက alt h fs ဆိုတာကဒီ alt နဲ့ h တွေကိုနှိပ်လိုက်လို့ရှိရင်ဒီ home tab ထဲကိုရောက်သွားတယ်ပြီးသွားရင် f ကိုနှိပ်လိုက်တယ်ပြီးသွားရင် s ကိုနှိပ်လိုက်တယ်ဆိုရင်ဒီ font size ကိုကြီးလို့ရတယ်ပေါ့နော်အဲ့တော့ဒီဟာလေးကို select မှတ်လိုက်ပြီးအပေါ်ကဒီ bold တင်ထားတဲ့ဟာလေးကို order h f ကဒီမှာဒီ f ကတော့ f s ကိုနှိပ်လိုက်တာနဲ့ဒီနေရာရောက်သွားပြီ font size ကြီးခြင်းနဲ့ဆိုရင်ဒီမှာဒီလိုမျိုးလာကြည့်လို့ရတယ်ဒါကိုပြောတာ ထွေးထိုးမဟုတ်ဘူးเนาะအဲ့တော့ဒါဒီဟာလေးက frequently used shortcut လေးပေါ့နော်နောက်တစ်ခုက zoom လုပ်ချင်တယ်ဆိုလို့ရှိရင်ဒီ open the zoom dialog ဆိုရင် author w q ဒီလား q ဆိုရင်ဒီမှာ zoom ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့က zoom ထပ်ချဲ့ခြင်းနဲ့ maybe fit နေနဲ့ထားလိုက်မယ်ပြီးတော့ author w q နည်းနည်းချဲ့ခြင်းနဲ့ဒီလိုမျိုးလေးထားလိုက်zoom လုပ်လိုက်
get copy paste ကတော့မပြောတော့ဘူး control A control C control V အကုန်လုံးတော့သိပြီသား undo ကလည်း control Z ဆိုတာဒီနေရာလေးနဲ့တူတယ် undo ပေါ့နော် undo ခေါ်လို့ရတယ်ပြီးတော့ရင် C ကလည်းသိပြီသား control S နောက်တစ်ခုက insert picture from your device ဆိုတာကဒီ order ရဲ့ N ကိုနှိပ်လိုက်ပြီးတော့ရင်ဒီ insert ထဲကိုရောက်သွားတယ် P ကိုနှိပ်လိုက်လို့ရှိရင် picture ထဲကိုရောက်သွားတယ် D ကိုနှိပ်လိုက်လို့ရှိရင်ဒီ this device ကနေပြီးတော့ကျွန်တော်တို့ပုံတွေကိုလှမ်းခေါ်လို့ရတယ်နော် order N PD ဆိုပြီးတော့ကျွန်တော်တို့ပုံတွေလှမ်းခေါ်လို့ရတယ်အဲ့လိုမှမဟုတ် order N P ပြီးတော့ရင် X ဆိုလို့ရှိရင်ဒီ stock image တွေလှမ်းခေါ်လိုက်လို့ရတယ်နော်နောက်တစ်ခုပါရှိသေးလဲဒီ insert shape ဒါတော့ပုံမှန်ဆိုလို့ရှိရင် shape ကိုနှိပ်ခြင်းနဲ့ order N နဲ့ကို insert ထဲရောက်သွားတယ် order N ကိုနှိပ်လိုက်ရင် insert ထဲရောက်သွားတယ်ပြီးတော့လို့ရှိရင်ဒီမှာ shape ဆိုလို့ရှိရင် S ရဲ့ H ကိုနှိပ်လိုက်လို့ရှိရင် shape ထဲကိုရောက်သွားတယ်ပြီးတော့ကိုလိုချင်တဲ့ shape လေးကို select မှတ်လိုက်ပြီးတော့ရင် enter ခေါက်လိုက်ဒါ shape လေးတွေပုံကြလာပြီနော် okay ဒါလည်းရမယ်အဲ့တော့select thing ဆိုတော့ order G အဲ့တော့ order ရဲ့G ရဲ့ဒီမှာ design name order G HZ H ပေါ့နော် H အဲ့တော့ H ဆိုရင်ဒီမှာပြန်နှိပ်လိုက်မယ် order G H ဆိုလို့ရှိရင်ဒီ thing တွေပေါ်လာတယ်နော်လွယ်လေးပါပြီးတော့လို့ရှိရင်insert select a slide လေးရောက် select a slide လေးရောက်တော့ order H L ဒါဆိုရင်ကိုလိုချင်တဲ့ layout ကိုပြောင်းတော့ဘယ်ဟာကိုပြောင်းမလဲကိုလိုချင်တဲ့ layout ကိုပြောင်းလို့ရပါပြီးတော့ရင် page down ကတော့ရှင်နေဒီမှာ page တစ်ခုကနေတစ်ခုကိုသွားတယ် page down ဆိုရင်ဆင်းသွားမယ် page up ဆိုရင်အပေါ်တက်သွားမယ်ပေါ့နော်အဲ့တော့ order H တို့ order N တို့နှိပ်လိုက်လို့ရှိရင် order N က insert တက် order G က design တက် order H ကhome တက်အဲ့တော့ဒါလေးတွေရတယ်အဲ့တော့နောက်တစ်ခုပါရှိလဲဆိုတော့ဒီ order G ကိုနှိပ်လိုက်တယ်ကျွန်တော်ကဒီမှာ home တက်ထဲရောက်သွားဒီမှာ command တွေလည်းပေါ်နေအဲ့ကျွန်တော်တို့ဆက်မနှိပ်ချင်တော့ဘူးဆိုလို့ရှိရင် SK နဲ့ထွက်လိုက်တယ် SK ဆိုရင်တစ်ဆင့်ထွက်လိုက်တယ်နောက်ထပ် SK ဆိုလို့ရှိရင်အပြီးပြီးထွက်သွားတယ်အဲ့တော့ order H လို့ကျွန်တော်တို့နှိပ်လိုက်တယ် home တက်ထဲရောက်သွားတယ်ဒါပေမဲ့ဒီ command တွေကနေ SK နဲ့တစ်ချက်ချင်းစီမထွက်ချင်ဘူးတစ်ခါတည်းထွက်ချင်တယ်ဆိုရင် order ကိုနှိပ်လိုက်အဲ့တော့ order ကိုမနှိပ်ချင်ဘူးဘာနှိပ်လို့ရလဲ F10 ကိုနှိပ်လို့ရတယ် F10 ကိုနှိပ်တာနဲ့ order ကိုနှိပ်တာနဲ့ကအတူတူပဲပေါ့နော်သူရဲ့ command တွေပေါ်လာတယ်ပေါ့နော် okay ပြီးသွားရင်ကျွန်တော်တို့ F5 ဒီ presentation ကိုအစကနေ play ခြင်းနဲ့ F5 ကိုနှိပ်လိုက်ပြီးသွားရင်ဒါကျွန်တော်တို့စပြီးတော့ play အခုဆိုလို့ရင်ကျွန်တော်တို့ဒီ frequently use shortcut ကိုပြောတာပြီးတော့မယ်ပေါ့နော်ပြီးသွားရင် ribbon keyboard shortcut ကိုပြောပြမယ်အဲ့တော့ဒီကိုပြန်လာလိုက်မယ်ပြီးသွားရင် SK ကိုလည်းကျွန်တော်ရတယ်အဲ့တော့ကျွန်တော်တို့က PowerPoint ကိုပိတ်မယ်ဆိုလို့ရှိရင် control Q နဲ့ကျွန်တော်တို့ပိတ်ချလိုက်လို့ရတယ်ဒါဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ frequently use shortcut အကြောင်းပြီးပါပြီအဲ့တော့ WQ နဲ့ကျွန်တော်တို့ fit ကိုပြန်ပြောင်းလိုက်မယ် okay ပြီးတော့ရင် down arrow လေးနဲ့ next slide ကိုသွားလိုက်မယ်အဲ့တော့ဒီတစ်ခေါက် slide မှာတော့ဘာတွေရှိလဲဆိုတော့ဒီ ribbon keyboard shortcut ribbon ဆိုတာကျွန်တော်ပြောတယ်ဒီဟာကြီးတစ်ခုလုံးကိုဒါ ribbon လို့ခေါ်တယ်ပေါ့နော်အဲ့တော့ဒါ ribbon ကို pin လုပ်လိုက်တယ် ribbon ကို hide လိုက်တယ် ribbon ကိုပြန်ပေါ်တယ်ပြီးတော့ ribbon pin လိုက်တယ် ribbon ကို hide လိုက်တယ်နှစ်ချက်နှိပ်လိုက်တယ် ribbon ကျလာတယ် okay အဲ့တော့ဒီထဲမှာဘာတွေရှိလဲဆိုတော့ဒီမှာပထမအဆုံးသူက order G ကိုနှိပ်လို့ရှိရင်ဘာပေါ်လာမလဲဆိုတော့နှိပ်ကြည့်အောင် order G ကိုနှိပ်လိုက်တာ ਨੇ ဒီမှာဒီအပေါ်ဆုံးမှာ search box လေးကိုသွားပြီးတော့ select မှတ် order G ပြီးတော့ရင် BOLD ပို့ဒါစာရေးလို့ရတယ်ပြီးတော့လို့ရှိရင် action လုပ်မယ်ဆိုလို့ရှိရင် font thing font ဒီမှာကျွန်တော်တို့တစ်ခုခုသိကျင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ရေးလို့ရတယ်အဲ့တော့ဒီမှာ file and document တွေမှာရှာလို့ရတယ်ပြီးတော့လို့ရှိရင်ဒီ font နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က support လုပ်နေတယ်ဆိုလို့ရှိရင် online ကနေပြီးတော့ Microsoft နဲ့တွဲချိတ်ထားတဲ့ဒီ font အကြောင်းရောက်သွားတယ် okay auto choose ဆိုရင်ဒီ search box လေးကိုလာပြီးတော့အသုံးပြုရမယ်နော်အဲ့တော့ဒီဟာတွေကတော့ဒါကျွန်တော်တို့ဆွမ်းနာရှင်းပြသလိုပဲ auto နဲ့ F နဲ့ဆိုလို့ရှိရင် file တက်ထဲကိုရောက်သွားမယ်ဒီ file တက်ထဲကိုရောက်သွားမယ် auto နဲ့ H နဲ့ဆိုရင် home တက်ထဲကိုရောက်သွားမယ် auto နဲ့ N နဲ့ဆိုရင် insert တက်ထဲကိုရောက်သွားမယ်auto နဲ့ G နဲ့ဆိုလို့ရှိရင် auto နဲ့ G နဲ့ဆို design တက်ထဲကိုရောက်သွားမယ်ပြီးသွားရင် auto နဲ့ A နဲ့ဆိုလို့ရှိရင် transition တက်ထဲကိုရောက်သွားမယ် auto နဲ့ A နဲ့ဆိုရင် animation တက်ထဲကိုရောက်သွားမယ် auto ကိုနှိပ်ပြီးဖြုတ်သွားတယ်နော် auto နဲ့ S နဲ့ဆိုရင် slide show တွေကိုရောက်သွားမယ်တကယ်လို့ S key နှိပ်မယ်ဆိုရင်ကျွန်တော်တို့နှစ်ဆင့်နှိပ်ရအောင် auto S ကိုမနှိပ်ပြီးတော့ auto R ကိုနှိပ်လိုက်မယ်ဆိုရင် review တွေကိုရောက်သွားမယ် S key မနှိပ်ဘဲနဲ့ဖြောက်ချင်နေဆိုရင် auto ကိုနှိပ်လိုက်ရမယ်auto နဲ့ W နဲ့ကိုနှိပ်လိုက်မယ်ပြီးတော့ရင် auto ကိုနှိပ်လိုက်မယ် okay auto နဲ့ W ဆို view mode ထဲရောက်သွားမယ် auto နဲ့ C ဆိုရင်auto နဲ့ C ဆိုရင် recording ထဲကိုရောက်သွားမယ် auto ကိုနှိပ်ပြီးတော့ပြန်ဖြောက်လိုက်မယ် auto နဲ့ Y ဆိုလို့ရှိရင် help ထဲကိုရောက်သွားမယ်ဒါကဒီ ribbon တွေကိုလှမ်းသုံးလိုက်တာပေါ့နော် okay အဲ့ဆိုရင်နောက်သင်ခန်းစာတစ်ခုကိုထပ်ကြည့်ရအောင်ကျွန်တော် down arrow နဲ့ဆင်းလိုက်မယ်အဲ့တော့ဒီထဲမှာဘာရှိလဲ
working the ribbon with the keyword ဆိုတော့အဲ့တော့ဆက်လက်တော့ကျွန်တော်တို့ frequently use command တွေသိပြီ order h နဲ့ကျွန်တော် ribbon တွေကိုလှမ်းပြီးတော့ပြောင်းတာလည်းသိပြီ height ပြန်ဖြုတ်တာလည်းသိပြီ okay ပြီးတော့ဘာလုပ်မလဲဒီမှာ order or F11 ဆက်လက်တော့ကျွန်တော်ပြောသလိုပဲ order ကိုနှိပ်လို့ရှိရင် command ပေါ်လာမယ် order ကိုထပ်နှိပ်လိုက်လို့ရှိရင် command တွေပျောက်သွားမယ် shortcut command တွေပေါ့ F10 ကိုနှိပ်လို့ရှိရင်လည်း order နဲ့ function တူပဲ shortcut တွေပေါ်လာမယ်F10 ကိုထပ်နှိပ်လိုက်လို့ရှိရင်ပျောက်သွားတယ်အဲ့တော့ move the focus command on the row အဲ့တော့ tag key နဲ့ဒီမှာခုကျွန်တော်တို့ကဒီလိုမျိုးဆိုလို့ရင်ဒါအခု slide မှာကျွန်တော်တို့တွားနေရပါတော့ B out ပေါ်ဆိုရင်ဒါဘယ်မျှပဲနေတကယ်လို့ကျွန်တော်တို့ order ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာပုံစံလေးပြောင်းသွား order ကိုနှိပ်လိုက်တာနဲ့ဒီ ribbon မှာ home ရဲ့ဒီဟာလေးကိုတစ်ချက်ကြည့်ဒီမှာဒီတိုင်းမှာဆိုရင် तू ကရွေးချယ်မှုမလုပ်ရသေးဘူး home တက်ကိုမရွေးထားအောင် order ကိုနှိပ်လိုက်ပြီဒါ home တက်ကိုရွေးသွားပြီကျွန်တော်တို့သွားတဲ့မြားတွေအကုန်လုံးကအပေါ်မှာပဲအလုပ်လုပ်တော့တယ်အဲ့တော့တကယ်လို့ home ကဒီမှာခုတစ်ခုကိုဒီ ribbon လေးကတစ်ခုကို select မှတ်ထားလို့ဆိုရင်ဒီကျွန်တော်တို့ B arrow right arrow up arrow အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ဒီ slide မှာပဲအလုပ်လုပ်တကယ်လို့ကျွန်တော်တို့က order ကိုနှိပ်လိုက်ပြီဆိုရင်အပေါ် ribbon ကို activate လုပ်လိုက်ပြီပေါ့နော် activate လုပ်လိုက်ပြီဆိုတာနဲ့ဒီ tag တွေအကုန်လုံးကဒီမှာ home insert design ဒီလိုမျိုးသွားလို့ရတယ်တကယ်လို့နောက်ပြန်သွားတဲ့နေဆိုရင် shift နဲ့ tab နဲ့ပေါ့shift နဲ့ tab နဲ့ဆိုရင်အပေါ်ဆုံးမှာအကုန်လုံးသွားနေ tab နဲ့ထပ်သွားလို့ရတယ် tab နဲ့ဒီ command တစ်ခုချင်းစီကိုသွားလို့ရတယ် shift နဲ့ tab နဲ့နောက်ပြန်တစ်ခုသွားလို့ရတယ်အဲ့တော့ order ကိုနှိပ်လိုက်ရင် command activate ဖြစ်သွားမယ်ပြီးတော့ဘေးမြားနဲ့ဆိုလို့ရှိရင်ဒီ command တစ်ခုချင်းစီကိုသွားလို့ရမယ်ပြီးတော့ tab တစ်ချက်နှိပ်လိုက်တာနဲ့အထက်က command တွေအကုန်လုံးထပ်ပြီးတော့သွားလို့ရမယ်တကယ်လို့ကျွန်တော်တို့က back ပြန်သွားနေလို့ shift နဲ့ tab နဲ့ကို back ပြန်ပြီးတော့သွားလို့ရတယ် okay ဒီနေရာမှာကျွန်တော်အကောင့်နေရာကိုသွားကြတယ်ဆိုရင်ဒီအကောင့်ကနေပြီးတော့ down arrow နေရာအခုဒါဆိုရင်ကျွန်တော်နေရာအကောင့်နေရာလေးမှာဆက်လက်မှတ် down arrow ကိုနှိပ်လိုက်ပြီဆိုလို့ရှိရင်အောက်ကိုရောက်သွားတယ်လား okay အကောင့်ကိုကျွန်တော်ပြန်သွားမယ်ပြီးတော့ရင် order နဲ့ down arrow နှိပ်လိုက်လို့ရှိရင်သူ့ထဲမှာရှိတဲ့ option တွေပေါ်လာပြီးတော့ရင်ကျွန်တော်ဘေးကဒီ height တဲ့ဟာလေးပြောမယ် order နဲ့ down arrow နှိပ်လို့ရှိရင် show tab ဒါ tab only ပဲ show လုပ်မယ်ပြီးတော့ order ဒီကနေလောက်တာတချို့ဟာလေးတွေကဒီ shortcut ဟိုဟာနဲ့ keyboard နဲ့လွယ်တချို့ဟာလေးတွေကကျွန်တော် mouse နဲ့ပို့လွယ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ alt control နဲ့ F1 ကိုနှိပ်မယ် control နဲ့ F1 ကိုနှိပ်မယ်ဆိုရင်ဒီမှာ height ပါပြီ control နဲ့ F1 ကိုပြန်နှိပ်ရင်ပေါ်လာပြီ ribbon height မယ် ribbon ပြန်ပေါ်မယ်ပြီးတော့ရင် shift နဲ့ F10 ပေါ့နော် shift နဲ့ F10 ကဘာနဲ့တူလဲဆိုတော့ right click နဲ့တူတယ် right click နဲ့တူတယ်ဆိုတာကအခုဒီမှာ select မှတ်လိုက်မယ်ကျွန်တော် mouse ကနေ right click နှိပ်လိုက်မယ်ဒါပေါ်လာအဲ့တော့ shift နဲ့ F10 နဲ့နှိပ်လိုက်မယ်ဒါပေါ်လာဒီလိုပဲအဲ့တော့ move the main menu ဒီကောင်ကတော့left arrow right arrow အနေနဲ့ပဲနှိပ်တယ်အဲ့တော့ F1 ကိုနှိပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Microsoft ရဲ့ဒီ have option ပေါ်လာအဲ့တော့ဒါဆိုလို့ရှိရင်ရမယ်လို့ထင်တယ်ဟိုဒီ keyboard ဒီ command တွေကကိုယ့်ရဲ့ဒီအသုံးဝင်တဲ့ပုံမှန်သုံးနေကြဖြစ်တဲ့ဟာတွေကိုတော့apply လုပ်ပါတော့ day to day မှာကျွန်တော်တို့အဲ့ဒါကို apply လုပ်ရင်လည်းဘာဖြစ်လာမလဲဆိုတော့ကျွန်တော် keyboard တွေနဲ့ use to ဖြစ်လာမယ် shortcut တွေနဲ့ကျွန်တော်တို့easy going ဖြစ်လာမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာအားသာချက်ရှိလဲဆိုတော့တချို့ slide တွေဆိုရင်ကျွန်တော်တို့လွယ်လွယ်ကူကူနဲ့ပြင်လို့ရတာတွေရှိတယ်ပြီးတော့ရင်ချို့ဟာတွေဆိုရင်ကျွန်တော်တို့မြန်ဆန်နဲ့လုပ်လို့ရတဲ့ပုံစံတွေရှိတယ်ပေါ့နော် okay နောက်တစ်ခုကိုထပ်ကြည့်အောင်ဒီ move within print ဒီမှာ F6 ကိုနှိပ်လိုက်မယ် F6 ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူကအခုကျွန်တော်တို့ဒီမှာ note အခုဆိုရင်ဒါဒီဘက်က slide မှာရှိနေတယ်နောက်ထပ် F6 ကိုနှိပ်လိုက်မယ်အခုဒီရဲ့ဘက်ချလေးရောက်သွားပြီ okay ဒါဆိုလို့ရှိရင်ဒီဟာကဘာလဲဆိုတော့ဒီ slide panel ရယ်ပြီးတော့လို့ရှိရင်ဒီဘက်ကthumbnail panel ရယ်ပြီးတော့လို့ရှိရင်ဒီမှာ slide panel ပြီးတော့ဒီမှာဒီက status bar ပေါ့နော် status bar ရယ်အခုဒါဆို status bar ကိုကျွန်တော်သွားနေတယ်ဒါဆို status bar ကိုသွားနေတယ်ပြီးတော့ရင်ဒါဆိုလို့ရှိရင် note ထဲမှာကျွန်တော်ရောက်နေအခုဆိုရင်ဒါအခုဒီမှာကျွန်တော်အခုဆိုရင်ဒီဘက်ကိုပြန်ရောက်သွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်က panel တစ်ခုထဲမှာရောက်နေအဲ့တော့ F6 ကိုနှိပ်လိုက်တယ်အခုဆိုရင်ဒါ slide ထဲကိုရောက်နေပြီ right click နှိပ်ကြည့်မယ်ဒီပုံစံပေါ်တယ်အဲ့နော် F6 ကိုနှိပ်လိုက်မယ်ဒီထဲမှာအခုnote panel ထဲကိုရောက်သွားပြီ status bar ထဲမှာ show မယ် hide မယ်အဲ့တော့ status ထဲပြန်ရောက် status bar ထဲပြန်ရောက်သွားပြီပြီးတော့လို့ရှိရင် F6 ကိုထပ်နှိပ်မယ်ဟုတ်တာ okay ဒီ F6 ကတော့ဒီလိုမျိုးသွားတာကိုပြတာပေါ့နော် okay ဒီ note bar ကိုပြန် hide လိုက်ပြီးတော့ရင်ကျွန်တော် shift F6 ဆိုတာရှိတယ် shift F6 ကလည်းမထူးပဲပေါ့နော်ဒီမှာ shift F6 ဆိုလို့ရှိရင်လည်းအဲ့လိုမျိုးတနေရာနဲ့တနေရာကိုကျွန်တော်တို့သွားနေတာပေါ့နော်အခု ribbon ကိုသွားတယ်ပြီးတော့လို့ရှိရင် slide panel တွေကိုသွားတယ်ဒီဘက်က thumbnail တွေကိုပြန်သွားတယ်ဒါပဲ okay ပြီးတော့ဒီ control shift tab ဒါလေးတော့မဆို control shift tab ကိုနှိပ်လိုက်မယ်ဟို slide ထဲမှာ control shift tab နော် control shift tab ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုးဒီ outline view ပုံစံမျိုးပေါ်လာတယ်ပေါ့နော်ဒါကိုoutline view လို့လည်းခေါ်တယ် control shift tab ကိုပြန်နှိပ်လိုက်ပြီးတော့ရ okay ဒါဆိုလို့ရှိရင်ဒီထက်မှာဒီ paragraph တွေအကြောင်းဟာလေးဖြစ်ထားတယ် working outline view ရဲ့
ဒီမှာ promote paragraph order sheet left order sheet down order sheet up okay အဲ့တော့ဒီမှာ order sheet left ဒါဆိုရင် index တစ်ခုတိုးသွားတယ်လား order sheet left ဆို index တိုးသွားတယ် order sheet down ဆိုရင်ပြီးသွားတယ်အဲ့တော့ order sheet up အဲ့ order sheet up and down ကကျတော့ဒီ left right ကတော့ index တိုးတာ up and down ကဘယ်နေရာမှာပိုသိတာလဲဆိုတော့ကျွန်တော်ဒီညထပ်ပြမယ်အဲ့တော့အခုဒီမှာဒီစတော့ကျွန်တော်တို့ရှင်းပြနေတဲ့အကြောင်းက working outline view ကိုဒီ ribbon keyboard shortcut ရဲ့အပေါ်တက်ကျင်တော့ order sheet up arrow ကျွန်တော်ကတ်လုပ်နေကြမလို့ပြီးတော့လို့ရှိရင်သူ့ရဲ့နေရာလေးကိုပြန်လာထားလိုက်ဒါမျိုးကိုပြောချင်တယ်နော် control h လုပ်ပြီးတော့ဒီနေရာမှာထားခြင်းနဲ့ပြီးတော့ဒီနေရာမှာထားလို့လည်းရတယ်ဒါပေမဲ့အဲ့လိုမျိုးလုပ်နေတဲ့ဆိုင်ဒီဟာလေးကိုပဲကျွန်တော်တို့select မှပြီးတော့ရင် order sheet down ဒါဆိုသူ့ရဲ့နေရာပြန်ရောက်သွားပြီ okay ဒီလိုမျိုးလေးနဲ့အလွယ်ကိုရွှေ့လို့ရတယ်အဲ့တော့ဒီဟာကတော့ကျွန်တော်တို့ keyboard ရဲ့ဒီpart 1ပဲဖြစ်ပါတယ်ကျန်တဲ့အပိုင်းတွေကိုလည်းကျွန်တော်ဆက်ရှင်းပြအောင်မယ်ပေါ့နော်ဒီဟာထဲမှာကိုနဲ့ပို့ပြီးတော့အသုံးဝင်မယ်ကိုတိထားတဲ့ keyboard လေးတွေကိုထပ်ခါအသုံးပြုပေးခြင်းအပြင် keyboard shortcut ကိုအားလုံးကဒီ page ချာပိုင်းနိုင်တဲ့အသုံးပြုနိုင်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်